အရေးထပ်ထည့်လိုက်မယ်เนาะဟယ်လိုဓမ္မအားလုံးမင်္ဂလာပါ fresh ကနေပြီးတော့ပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့တော့ဒီမှာအရွက်တွေအကြော်တွေအစာပလအစုံနဲ့ဝင်ကစားမယ်เนาะအားမွေရမှာလဲပြင်းတယ်ကလပဲနှက်ဖို့လဲအချိန်မရှိဘူးဆိုတော့လွယ်လွယ်ကူကူမြန်မြန်ဆန်ဆန်နဲ့မိုဟင်ကာချက်စားတဲ့နည်းလေးပေါ့နော်ကျွန်တော်ကတော့ဒီနေ့ငားမွေချက်အတွက် ready ထုတ်ထားတဲ့ငားမွေချက်ရဲ့ ready ထုတ်ထားတဲ့ကလပဲနှက်ရည်နဲ့ပဲတုံးပြီးတော့မိုဟင်ကာကိုချက်ထားပါတယ်ချက်ရတာလွယ်ကူလို့ချက်စားကြည့်ပါဘယ်လိုချက်လဲဆိုတာတစ်ချက်လောက်ကြည့်ပေးပါအောင်နော်ပထမအဦးဆုံးအနေနဲ့ငပြိုးဥအနုလေးတွေကိုပပလေးလီးပြီးတော့စနွင်းရည်လေးနဲ့စိမ့်ထားပါတယ်ပြီးတော့ radio ထုတ်တဲ့ကလပဲနပ်ပူလေးကိုဖောက်လိုက်ပါတယ်။ဒီကလပဲကစီနဲ့နူးဤနေအောင်ပေါင်းထားတဲ့အတွက်ကြောင့်မလို့အစင်သက်စားလို့ရတယ်လို့အသုံးပြုရတာလည်းလွယ်ကူပါတယ်။ဒီကလပဲနပ်လေးကတော်တော်လေးကိုအရသာထူကြပါတယ်။ဘာလို့လဲဆိုတော့အစင်မြက်ပေါင်းခန့်ဆက်ကြီးတွေနဲ့နူးဤနေအောင်ပေါင်းထားတဲ့အတွက်ကြောင့်မလို့ပါ။ကျွန်တော်ကတော့မိုဟင်ကာချက်မှမလို့ဒီကလပဲလေးတွေကိုခြေလိုက်ပါတယ်။ခြေရတာလည်းလွယ်ကူပါတယ်။စီနဲ့နဲ့ထားတဲ့အတွက်ကြောင့်မလို့ကိုလိုတလို့ပြုတ်ပြန်ဖန်သည်ချက်ပြုတ်တဲ့အခါမှာလည်းလွယ်လွယ်ကူကူနဲ့အထောက်ကူဖြစ်စေပါတယ်။အတတင်ပါဝင်မှု425 gram ဘူဂျီ size ဖြစ်တဲ့အတွက်ကြောင့်မလို့မိသားစုများတဲ့သူတွေအတွက်လည်းတွက်ချေကြိုက်ပါတယ်။ပုပ်ပွတ်စုနေတဲ့ရေထဲကိုခြေထားတဲ့ကလပဲနဲ့လေးထည့်ထားပြီးဆိုလို့ရှိရင်မိုဟင်ကာထဲမှာထည့်ချက်ဖို့ငားမွေချက်အတွက်ရေဒီယာထုတ်ထားတဲ့ငားမွေချက်လေးကိုပဲအသုံးပြုထားပါတယ်။ဒီငားမွေချက်လေးဟာလက်ဆက်တဲ့ငားကိုစီးဟင်းကပ်မွေးကြိုင်တွေနဲ့အစင်သစ်စားသုံးနိုင်အောင်ထုတ်လုပ်ထားတာပါ။ပဲအရေးလေးစူလာပြီဆိုလို့ရှိရင်တော့ငားမွေချက်လေးကိုထည့်လို့ရပါပြီ။ပြီးမှချက်သွင်းနေတဲ့ခုနကဆန်နွင်းနဲ့စိန်ထားတဲ့ငပြောဥလေးတွေကိုရေဆေးပြီးတော့ထည့်ပါမယ်။ပိုပြည့်စုံသွားအောင်လို့ကျွန်တော်ကတော့ဘဲဥလေးလည်းထည့်ပါတယ်။ ready ကထုတ်တဲ့ငားမွေချက်လေးကအရန်ဟင်းအနေနဲ့အသုံးပြုနိုင်တယ်လို့ကိုကြိုက်တဲ့တခြားအသီးအနှံတွေနဲ့လည်းကိုလိုတယ်လို့ချက်ပြုံနိုင်ပါတယ်။ငပိရေကိုမကြိုက်မနစ်တက်တဲ့သူတွေအတွက်အသီးအရွက်တို့ဆရာတွေနဲ့အတို့အမျိုးအဖြစ်စားသုံးနိုင်ပါတယ်။ကဲမိုဟင်ကစားပါတော့မယ်။ကဲဒီမှာကြည့်ပါပဲပင်ပေါက်တွေရောဒီမှာပူစီနံနန်းနန်းပဲသီးတွေဒီမှာအကြော်နဲ့အစုံပဲဒီမှာငဖယ်လေးလည်းပါတယ်။ဒီမှာပဲကြော်လေးရယ်ဆိုတော့စားမယ်နော်။ကျွန်တော်လိုမျိုးမိုဟင်ကကိုကြိုက်တဲ့သူတွေဒီလိုလေးစားကြည့်နော်။ယိုအများကြီးစားမယ်ငါဖယ်လေးရေထဲ့မယ်အများကြီးပဲကိုတိုင်းချက်စားတာဆိုတော့ share ပဲဒီမှာကိုစိတ်ကြိုက်ပြင်ဆင်လို့ရတယ်ကိုစင်နာတော့အကြိုက်ဆိုတော့ထည့်လိုက်တော့မယ်ဒီတိုင်းပဲပကံလုံးတော့ပေးတော့ကဲပဲပင်ပေါက်လေးလဲဒီမှာဝါโอเคโอ้ใบอูนี่แหละป่าเลยอนั่นเลยอ่ะเลยมวยเนี่ยเว้ยว้าเชยเว้ยโอเคซ่าลงอย่าบาบีโอ้กระดาษนี่หยุดพี่นี่แท่ลายออกมั้ยเสร็จๆเลยเนี่ยซ่าปุ๊อย่าบาบีတော့မစားခင်လေးစူတောင်းနိုင်အောင်မနော်ကဲသာပါအောင်ဗျာကောင်းလာရရေထက်ထဲလိုက်မယ်เนาะအော်ငုံရစားပြီဆိုလို့ရှင်ဒီလိုပဲသီးလေးတွေနဲ့ကိုက်ပြီးတော့စားလိုက်ရမှာအရသာပိုးရှိရอ
ဒီမွေးကချက်တဲ့နေရာမှာအသုံးပြုထားတဲ့ Radio ထုတ်တဲ့ငါးမွေချက်လေးကလက်ဆက်ပြီးတော့အချို့တက်ပါဝင်တဲ့အတွက်ကြောင့်မို့လို့ဒီလိုငါးကိုအသုံးပြုပြီးတော့ချက်ပြုတ်ရတဲ့ဟင်းလျာတွေအတွက်အလွယ်တကူအစင်သက်အသုံးပြုနိုင်ပါတယ်အရန်ကောင်းပါအိမ်မှာငားမွေရမှာကိုအဆင်မပြေဘူးမွေးကလည်းချက်စားကျင်တယ်ဆိုလို့ရှိရင်ဒီရေဒီယာထုတ်တဲ့ငားမွေချက်လေးနဲ့ရောချက်စားလို့ရပါတယ်အရန်ကိုအဆင်ပြေပါတယ်မွေးကချက်စားမယ်ဆိုလို့ရှိရင်အကူတကငါ့ကိုဝယ်ပြီးတော့အိမ်မှာမွေးစရာမလိုတော့ဘူးဒီလိုမျိုး ready ငါးမွေချက်လေးနဲ့ဆိုရင်လုံးဝတော့အဆင်ပြေပါတယ်အိမ်မှာစောင့်ထားလို့ရှိရင်ကိုစားကျင်တဲ့အချိန်မွေးကထချက်လိုက်အောင်ပဲမွေးကားကိုကလဘဲလေးနဲ့မှကြိုက်တဲ့သူတွေတို့လည်းဒီ ready ရဲ့ကလဘဲနဲ့လေးရလဲအရန်ကိုအဆင်ပြေပါတယ်အိမ်မှာကလဘဲကိုပြုတ်ပြီးတော့နှက်မယ်ဆိုလို့ရှိရင်အချိန်ကြာနေတယ်ဒီလိုမျိုး ready ကထုတ်ထားတဲ့ကလဘဲနဲ့နဲ့ဆိုရင်လုံးဝကိုအချိန်ကုန်လဲတက်တာတယ်စားရတာလဲကောင်းပါတယ်အိမ်မှာမွေးကားလွယ်လွယ်ကူကူချက်စားဖို့ရေဒီယာထုတ်တဲ့ဒီကလပဲနဲ့လေးရဲ့ငားမွေချက်လေးရဲ့ရှိရင်လုံးဝကိုအဆင်ပြေပါတယ်။ကဲဆက်ပြီးတော့စားလိုက်ပါအောင်မယ်။ဒီဗီဒီယိုလေးကိုအဆုံးထိကြည့်ပြီးလို့အထူးပဲကျေးဇူးတင်ပါတယ်။နောက်ဗလော့ဂ်ထဲမှာပြန်ဆုံကြမယ်နော်။အားလုံးပါပါ။